ဩစတြေးလျနိုင်ငံစစ်တပ်နေကအမျိုးသမီးတဦးဟာသူမရဲ့ကလေးတွေအတွက်ဝယ်လာတဲ့ပန်းသီးတွေကနေပြီးတော့အချောင်းတွေတွေ့ရှိခဲ့ရပါတယ်။ဒီလိုပန်းသီးတွေထဲမှာအက်တွေတွေ့ရှိခဲ့မှုဟာစတော်ဘယ်ရီသီးနဲ့ငပြောသီးတွေထဲမှာအက်တွေတွေ့ခဲ့ရပြီးတော့တပတ်အကြာမှာအခုလိုမျိုးတွေ့ခဲ့ရခြင်းဖြစ်ပါတယ်။ပန်းသီးတွေကိုစစ်တပ်နေမြောက်ပိုင်း The Pond Supermarket ကနေဝယ်လာခဲ့တာဖြစ်ပါတယ်။စတော်ဘယ်ရီသီးထုတ်လုပ်တဲ့ပြည်နယ်6ခုမှာအခုလိုအက်တွေပါနေတာကိုတွေ့ခဲ့ရပြီးတော့အယောင်းဆိုင်ပိုင်ရှင်တွေကတော့အသီးတွေကိုမစားမီနှိဖြက်ပြီးမှစားတဲ့နယ်လို့အကြံပြုထားပါတယ်။ပြီးခဲ့တဲ့စနေနေ့ကတော့ဩစတြေးလျအနောက်ပိုင်းကလူတအုပ်နဲ့ဩစတြေးလျတောင်ပိုင်းကမိန်းကလေးတအုပ်တို့ကစတော်ဘယ်ရီသီးတဲ့အက်တွေထည့်မြုပ်ထားတာကိုတွေ့ရှိခဲ့တယ်လို့ရဲတပ်ဖွဲ့ရဲ့ပြောကြားချက်တွေအရသိရပါတယ်။အလားတူဖြစ်ရမျိုးဩစတြေးလျအနောက်ပိုင်းကကွင်းစ်လန်ပြည်နယ်နယူးဆော့သ်ဝေးတက်စ်မေးနီးယားဗစ်တိုးရီယာတောင်ပိုင်းပြည်နယ်နဲ့အလဲပိုင်းပြည်နယ်တို့မှာလည်းတွေ့ရှိခဲ့ရတာဖြစ်ပါတယ်။ဒီအမှုကိုပေါ်ပေါက်အောင်စုံစမ်းဖို့အတွက်ဩစတြေးလျကျန်းမာရေးဝန်ကြီး Grass Hand ကအမျိုးသားစားတောက်ကုံဘေးကင်းလုံခြုံရေးစောင့်ကြည့်ရေးအဖွဲ့ကိုညွှန်ကြားထားတာလည်းဖြစ်ပါတယ်။လက်ရှိအချိန်ထိတန်တရားရှိသူတဦးတယောက်မှမသိရှိရသေးပေမဲ့အက်တွေထည့်ထားခဲ့တဲ့စတော်ဘယ်ရီသီးတွေကိုတော့ Queensland ပြည်နယ်ကသီးနှံကုမ္ပဏီတစ်ခုကမူလတင်သွင်းတယ်လို့ဩစတြေးလျရဲတပ်ဖွဲ့ကပြောကြားထားခဲ့တာလည်းဖြစ်ပါတယ်။Queensland ပြည်နယ်ဟာ Australia မှာ Strawberry သီးအဓိကထွက်ရှိရာဒေသတစ်ခုဖြစ်ပြီးတော့တစ်နှစ်ကို Australia Dollar တန်130လောက်အကျိုးအမြတ်ရရှိနေတာလည်းဖြစ်ပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်တဲ့အဓိကတရားခံပေါ်ပေါက်ဖန်ဆီးနိုင်မှုအတွက်သတင်းပေးသူကတော့ Queensland ပြည်နယ်အစိုးရက Australia Dollar 3000စုချထားမယ်လို့ကြေညာထားကြောင်းလည်းသိရပါတယ်။